အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်အေးဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့အရန်လေတဲ့စိတ်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကျမကတော့အစီအစဉ်တင်ဆက်သူဆိုပြီးပါဗျာမဆိုတဲ့ကြေးဝါးကြီးမှာပုံနာတယောက်ရဲ့တောင်းဆောင်ကြီးတစ်ခုရှိပါတယ်အဲ့ဒီမှာနေထိုင်ကြတဲ့သူတွေအားလုံးကလည်းဆရာကြီးကိုအရန်ယုံကြည်ကိုးစားကြတဲ့သူတွေပေါ့သူတို့ရဲ့ပြဿနာတွေကိုအဖြေရှာပေးဖို့ဘယ်လိုဖြေရှင်းရမလဲဆိုတာကိုသိချင်တဲ့ဆိုရင်တော့ပုံနာကြီးစီကိုပဲတွားလိုက်ကြပါရစေဆရာကြီးကတော့ရိုးသားတဲ့သူတွေကိုလှည့်စားပြီးသူတို့စီကနေပတ်စံတွေအများကြီးလိမ့်လည်ယူလိုက်ပါရစေဆရာကြီးရေကျွန်တော်လွန်ခဲ့တဲ့10နှစ်လောက်ခရေကမင်္ဂလာဆောင်ထားတာပါဒါပေမဲ့အခုထိခလေးမရသေးဘူးကျွန်တော်လည်းအရန်ကိုစိတ်မကောင်းဖြစ်ပြီးဝမ်းနေရပါတယ်ကျွန်တော်ရဲ့အိမ်မှာလည်းခလေးရဲ့ငိုတန်းကိုကြားကျင်လို့ကျွန်တော်ရဲ့မိမအမြန်ဆုံးကိုဝင်ဆောင်နိုင်အောင်ကုညီဆောက်ရှောက်ပေးလို့ရမလားဆရာကြီးဒါဆိုလို့ရှိရင်မင်းစိတ်တကောင်ကိုရစ်ပူစော်ရလိမ့်မယ်အစင်သစ်ပဲလားရစ်ပူစော်တယ်ဆိုတာမကောင်းတဲ့အလုပ်မဟုတ်လားဆရာကြီးရဲ့အခုမင်းဆုံးဖြတ်ချက်ချမှာလားဘာအမှန်ဘာအမှားဆိုတာကိုကျမတို့ခွင့်လွှတ်ပါဆရာကြီးရဲ့ကျမတို့အမှားသွားပါတယ်ကျမတို့ခလေးအတွက်ဘာမဆိုလုပ်ပါမယ်ရစ်ပူစော်ဆိုလို့ရှိရင်လည်းရစ်ပူစော်ပါမယ်ကောင်းပြီမနက်ဖြန်ကြလို့ရှင်ဒီကျောင်းသင်္ကန်းမှာရစ်ပူစော်ပေးမယ်စိတ်ယူပြီးတော့လာခဲ့လိုက်မနက်ဖြန်ပဲငါတို့ရစ်ပူစော်ကြမယ်မင်းတို့ရဲ့မကောင်းတဲ့အနှောက်အယှက်တွေအားလုံးလည်းကင်းဝေးသွားလိမ့်မယ်ကဲတပည့်တို့ရေမနက်ဖြန်ကြလို့ရှင်ရစ်ပူစော်ရမယ်ဆိုတော့စိတ်တကောင်ကိုတစ်ခါတည်းပြင်ဆင်ထားလိုက်အမိတ်အတိုင်းပါပဲဆရာကြီးကျွန်တော်တို့အခုပဲစိတ်တကောင်ကိုသွားပြီးပြင်ဆင်ထားလိုက်ပါမယ်ဒါနဲ့ဆရာကြီးစိတ်မဆိုးဘူးဆိုလို့ရှင်ကျွန်တော်တခုလောက်မေးလို့ရမလားကဲမေးပါဘာမေးချင်တာလဲကိုရလိုအင်စံနာတွေပြွားဖို့အတွက်စိတ်ကိုရစ်ပူစော်ရရဲဆိုတဲ့အကြောင်းကိုကျွန်တော်တိတ်ပြီးတော့နားမလည်ဘူးတယောက်ယောက်ကိုရစ်ပူစော်ရရဲဆိုတာမှန်ကန်တဲ့လောက်ရလားရစ်ပူစော်လိုက်လို့ရှိရင်ဖျားသခင်ကပြောရွှင်သွားတယ်အဲ့လိုနဲ့ငါရဲ့လိုအင်စံနာတွေအားလုံးလည်းပြေဝသွားတယ်ခွင့်လို့ပါဆရာကြီးရေဆရာကြီးပြောတဲ့အဲ့ဒီစကားကိုတော့ကျွန်တော်လက်မခံဘူးတရှိလူသားတွေအားလုံးနဲ့ကဘာကြီးကိုဖန်ဆင်းပေးထားတာကဖျားသခင်လေအဲ့ဒီတော့ဒီတရှိကိုတက်လိုက်တာကိုဖျားသခင်ကဘလို့လို့ပြောရွှင်နိုင်ပါလဲတဲရောက်ရဲ့အတက်ကိုတက်ရတယ်ဆိုတာကမကောင်းမှုမဟုတ်လားတဲရောက်ရဲ့အတက်ကိုယူပြီးတော့ဘယ်အလုံးမှအဆင်ပြေမှာမဟုတ်ပါဘူးဗဇက်ပိတ်ထားကြစမ်းမင်းတို့နှစ်ယောက်စလုံးဘလို့ပေါက်ကြရစကားတွေပြောနေကြတာလဲငါရဲ့ចောင်းတင်ကမှနေပြီးတော့မင်းတို့နှစ်ယောက်စလုံးငါလိုမျိုးဖြစ်ချင်လားမဖြစ်ချင်ဘူးလားဖြစ်ချင်ပါတယ်ဆရာကြီးရဲ့ဖြစ်ချင်ပါတယ်ဒါဆိုလို့ရှင်ငါပြောတဲ့အနည်းတိုင်းပဲအကုန်လိုက်လို့ကဲသွားအခုရစ်ပူစော်ဖို့အတွက်စိတ်တကောင်သွားရှာလာခဲ့ဟုတ်ကဲ့ပါဆရာကြီးဆရာပြောတဲ့အတိုင်းပါပဲအဒီနောက်မှာတော့ရေပူစော်ဖို့အတွက်စိတ်တကောင်ဝဲဖို့သူတို့ထွက်သွားခဲ့ကြပါတယ်။လမ်းသွားနေနဲ့တပည့်နှစ်ယောက်စလုံးကလည်းအချင်းချင်းစကားပြောနေခဲ့ကြပါတယ်။ရာမူရေငါတို့ရေပူစော်ဖို့အတွက်စိတ်ကိုတော့ဝဲပေးနေတာဆိုတော့အပြည့်ရဲ့အစိတ်ပိုင်းဖြစ်နေမလားမသိဘူးနော်။ဟုတ်တယ်ရှာမူရေငါလည်းအဲ့လိုပဲထင်တယ်။ကိုဖြစ်ချင်တာကိုဖြစ်ရဖို့အတွက်ပလိဆန်တကောင်ကောင်ရဲ့သွေးနဲ့ရေပူစော်ရတယ်ဆိုတာငါတော့ယုံကြည်မရှိပါဘူးကွာ။မင်းပြောတာမှန်တယ်ရာမူရေဒါပေမဲ့ငါတို့ကဘာမှမလုပ်နိုင်ဘူးလေ။ရာကြီးစီကနေပညာရည်တင်ကျင်နေဆိုလို့ရှင်ပါဇက်ပိတ်ပြီးတော့နေရအောင်ပါပဲ။ဟုတ်တယ်၊သူပြောတဲ့စကားတိုင်းကိုလိုက်နာရအောင်မယ်။အချိန်ကနကြာတဲ့အချိန်မှာတော့တပည့်နှစ်ယောက်စလုံးကလည်းစကားပြောနေရင်နဲ့ရှင်ရှားရဲ့အင်ကိုရောက်သွားခဲ့ပါတယ်။အဲဒီသူရဲ့အင်ရှင်မှာစိတ်ချမ်းတစ်ခုရှိပါတယ်။သူတို့တပည့်နှစ်ယောက်ကိုတွေ့သွားတဲ့အချိန်မှာတော့စိတ်အမဲနဲ့စိတ်ဖြူတို့နှစ်ယောက်စလုံးကစကားပြောနေခဲ့ကြပါတယ်။ဂျုံမရီးရေဟိုမှာကြည့်ပါဦး။ငါတို့ကိုဝယ်ဖို့အတွက်ဘသူရောက်လာလဲဆိုတာငါတို့ကိုမဟုတ်ဘူး။ငါကိုဒီလူတွေကငါ့ကိုဝယ်ဖို့ကြွလာတာ။ဘာဖြစ်လို့လဲဆိုတော့ငါနင်းထက်ပိုလှပြီးတော့အရန်ကိုလည်းအင်အားကြီးတယ်လေ။ဒါကတော့ထားလိုက်ပါတော့ဒီလူနှစ်ယောက်စုံကနင်းကိုဝယ်ပြီးဘာလုပ်မှာလဲ။ငါ့ကိုသူရဲ့ចောင်းတင်ကန်ကိုခေါ်သွားပြီးတော့အများကြီးပြူစုဆောက်ရှောက်ကြလိမ့်မယ်။နေတိုင်းစိမ့်လန်းဆုပ်ပြေနေတဲ့မြက်တွေငါ့ကိုကြွေးလိမ့်မယ်။ငါနဲ့အတူတူစော့ကြလိမ့်မယ်။ငါ့ကိုဂယူဆိုင်ကြမယ်။ငါကလည်းသူတို့တို့အရန်ကိုချိုပြီးလက်ဆက်တဲ့နှိုးတွေပေးမယ်။ဟာဒါဆိုလို့ရှင်အရန်ကိုကံကောင်းတဲ့စိတ်ဖြစ်သွားမှာပဲနော်သူတို့နှစ်ယောက်ကဘယ်သူ့ကိုခေါ်သွားမလဲမသိဘူးဟုတ်တယ်အဲ့ဒီကံအရန်ကောင်းတဲ့စိတ်ကငါပဲကြည်နေလိုက်ပါသူတို့ကငါကိုပဲရွေးမှာစိတ်နှကောင်လုံးထင်နေကြတာကတော့သူတို့တွေကចောင်းတင်ကံကဆရာကြီးတွေဖြစ်ပြီးတော့သူတို့ကိုចောင်းတင်ကံကိုပဲခေါ်သွားလိမ့်မယ်လို့ပေါ့သူတို့နှစ်ယောက်စလုံးမသိတာကသူတို့ကဆရာသခင်ကြီးရဲ့တပည့်နှစ်ယောက်ဖြစ်တယ်သူတို့ကစိတ်ကိုရစ်ပူစော်ဖို့အတွက်လာဝဲကြတယ်ဆိုတာဟုတ်ပါအဒီနမှာတော့နှစ်ယောက်စလုံးကစိတ်ချမ်းပိုင်ရှင်နဲ့တွေ့လိုက်ကြပါရယ်။ဆရာကြီးအသက်ရှိပါစေဗျာ။ဟုတ်ကဲ့ပြောပါ။ဘာကိစ္စရှိလို့လာတာလဲ။ဆရာကြီးကကျွန်တော်တို့ကိုဒီလိုထွက်လိုက်တာကစိတ်ဝယ်ခိုင်းဖို့ပါ။စိတ်ကလှလဲလှရမယ်။တန်လဲတန်ပါရမယ်။တွေ့လာစိတ်မဲရေ။
သူတို့ကအရန်ကိုလှပပြီးတော့တမ်းမာတဲ့စိတ်ကိုလိုချင်တာတဲ့အထကငါပဲလေဒါဆိုလို့ရှိရင်ကျွန်တော်ရဲ့စိတ်အဖြူလေးကိုယူသွားလိုက်လေသူကအလှလဲလှတယ်တန်လဲတန်ပါတယ်တွေ့လားငါပြောတာပဲငါ့ကိုပဲခေါ်သွားမှာပါဆိုမှငငယ်ချင်းရင်နေရတော့တကယ်အရန်ကိုကန်ကောင်းသွားပြီပဲဟုတ်တယ်အဲ့ဒါငါပဲလေရော့ဒီမှာခမရအတွက်စိတ်ဖိုးပတ်စံကျေးဇူးတင်ပါတယ်အာဒါနဲ့ကျွန်တော်တခုပြောဖို့မေးနေလို့ဒီစိတ်ကတနည်းကိုရှိကီလိုလောက်နှုတ်ပေးတယ်ကျွန်တော်တို့ကဒါကိုဘာလို့ရမှာလဲဒီစိတ်ကိုနှုတ်ထုတ်ဖို့အတွက်ယူရမှာမဟုတ်တာသူ့ကိုကျွန်တော်တို့ကရစ်ပူစော်ဖို့အတွက်အသုံးပြုမှာမနှက်ဖြက်မနှက်ထီးဆိုလို့ရှိရင်စိတ်လည်းဖျားရှိကိုရောက်သွားလောက်ပြီဒီအကြောင်းကြားလိုက်ရတဲ့အချိန်မှာတော့စိတ်ဖြူကလည်းတတော်လေးကိုကြောက်လန့်သွားခဲ့ပါတယ်စိတ်ရဲ့မျိုးလုံးတဲကနေမျက်ရည်တွေစီးကြလာခဲ့ပါတယ်ခွန်းလပါတငယ်ချင်းငါလှပပြီးတော့တမ်းပါတယ်ဆိုပြီးတော့မာနကြီးနေခဲ့တာငါမတိခဲ့တာကငါရဲ့ဒီအကြောင်းအရာတွေကငါတရားမဲ့အချက်ဖြစ်သွားလိမ့်မယ်လို့ပဲရော့ယူသွားကြပါခမရရဲ့စိတ်ခဏနေတဲ့အချိန်မှာတော့တပည့်နှစ်ယောက်စလုံးကလည်းစိတ်ကိုယူပြီးတော့ဆရာကြီးရဲ့ကျောင်းသင်ခန်းကိုပြန်လည်ရောက်ရှိလာခဲ့ကြပါတယ်ဆရာကြီးတက်တော်ရကျော်ရှိပါစေကျွန်တော်တို့ဆက်ယူလာခဲ့ပြီအခုညတော့ခြိထားလိုက်အောင်မနှက်ဖြတ်မနှက်မိုးလင်းကြနဲ့ရစ်ပူစော်ဖို့အတွက်တတိစစာပြင်ဆင်ထားကြဒီနေ့ကဒီစိတ်လေးအတွက်နောက်ဆုံးနေ့ရပဲဒါကိုစဉ်းစားပြီးငါညတော့ကတညအောင်အဲ့လိုမပြောခဲ့ဘူးဒါပေမဲ့ငါတို့ဘာမှမလုပ်နိုင်ဘူးလေ။ဆရာကြီးပြောတဲ့စကားကိုဖယ်ရှားလို့မှမရတာ။နှစ်ယောက်စလုံးပြောတဲ့စကားတွေကိုစိတ်ကတသေးချာနားထောင်နေခဲ့ပါရဲ့။ဆရာကြီးရဲ့တပည့်နှစ်ယောက်စလုံးကသူ့ကိုရစ်ပူစော်မှာကိုသဘောမကျဘူးဆိုတာကိုသိသွားတဲ့အချိန်မှာတော့တေမာကိုကြောက်နေမဲ့အစားတစ်ခေါက်လောက်ရင်ဆိုင်လိုက်ကြတာပေါ့။စိတ်ကိုရေမိုးချိုးပြီးနောက်မှာတော့သူတို့ကကျောင်းတင်ကံဘတ်ကိုပြန်လဲခေါ်ဆောင်လာခဲ့ပါရဲ့။အဲ့ဒီချိန်လမ်းမှာစိတ်ကသူတို့ကိုပြောလိုက်ပါရဲ့။ခမရတို့နှစ်ယောက်စလုံးပြောတဲ့စကားကိုနားထောင်ကြည့်တော့နှစ်ယောက်စလုံးကအရန်ကိုကောင်းတဲ့သူတွေလို့ခန်းစားရတယ်။အားအကြောင်းမတည်ခင်မှာခမရတို့နှစ်ယောက်စလုံးကိုပြောစရာရှိတာပြောပြီးမှတေးသွားကြလို့ပါ။ဟုတ်လား။ဘာကိုပြောချင်တာလဲ။သိပါရဲ့ကျမ။ဒီနေ့ကျမကိုရစ်ပူစော်ပြီးတော့တပ်ပြစ်လိုက်မယ်ဆိုတာ။ဒါပေမဲ့လည်းကျမဒီနေ့အရန်ကိုပြောတယ်။ဟုတ်လား။ဒါပေမဲ့ဘာဖြစ်လို့လဲ။ကျမကတော့ရှင်နဲ့ရဲ့ဆရာကြီးကိုအရန်ရည်ချင်တာပဲ။ပြီးခါနဲ့စိတ်ကငိုလိုက်ပါရဲ့။ပထမစိတ်ကရည်နေခဲ့ပြီးတော့နောက်ငိုနေရကိုတွေ့လိုက်ရတဲ့အချိန်မှာတော့နှစ်ယောက်စလုံးလည်းအရန်ကိုအံ့ဩသွားပါတယ်။ပထမတပည့်တစ်ယောက်ကစိတ်ကိုမေးလိုက်ပါတယ်။ဒီမှာစိတ်ရေမင်းလည်းသိပါရဲ့ဒီနေ့မင်းကိုတပြစ်တော့မယ်ဆိုတာ။ဒါနဲ့မင်းကပထမရှိတယ်ပြီးတော့ငိုတယ်။ဒါဟောငါလုံးဝနားမလည်နိုင်ဘူး။ပြောပြပါအောင်ကွာ။နင်ဘာဖြစ်လို့အဲ့လိုလုပ်ရတာလဲ။ဒါကလှဝဲချက်တစ်ခုပဲ။ငါတေးပြီးသွားလို့ရှိရင်နင်တို့နှစ်ယောက်စလုံးအဲ့ဒီလှဝဲချက်ကိုတီးသွားလိမ့်မယ်။ဆရာကြီးရေဒီနေ့တတော်လေးကိုထူးဆန်းတဲ့အဖြစ်အပျက်တစ်ခုဖြစ်ပွားခဲ့တယ်။ဘလို့ဖြစ်ဖြစ်လေဒီစိတ်ကပထမတော့ကဆရာကြီးကိုလှောင်ပြောင်ပြီးတော့ရှင်နေခဲ့တယ်။ဘာ तू ကတတော်လေးကိုမယိုင်းပါလား။ငါ့ကိုရှိတယ်ဟုတ်လား။ပြီးရနဲ့အော်ပြီးငိုတော့တာပဲ။ငိုတယ်။ကျွန်တော်တို့ကဒီအကြောင်းကိုမေးမြန်းတော့ तू ကဒါလှုပ်ရချက်တဲ့။လှုပ်ရချက်ဘလို့လှုပ်ရချက်လဲ။အဲ့ဒါတော့ तू ကမပြောပြဘူးဆရာကြီးရဲ့။ဟေးစိတ်အမြန်ပြောပြ။အဲ့ဒါဘလို့လှုပ်ရချက်လဲ။ခမရကကျမကိုရစ်ပူစော်ချင်တာမလား။ဒါဆိုလို့ရှင်အေးအေးဆေးဆေးရစ်ပူစော်လိုက်ပါ။ဟေးစိတ်မဘာဖြစ်လို့ရှိနေရလဲအမြန်ပြောပြအမှန်တရားကိုနားထောင်နိုင်ပါမလားဆရာကြီးရဲ့တေးချင်းတရားကျမရဲ့အရှိကိုရောက်နေပြီဒါပေမဲ့လည်းကျမရှိနေခဲ့တယ်အဲ့ဒီတော့အကြီးဆုံးကတော့ကျမရစ်ပူစော်ခံရတော့မှာပဲခမရတို့ကျွန်တော်ကိုရစ်ပူစော်လိုက်တာနဲ့ကျိန်းစာတွေအားလုံးကနေကျမလွတ်မြောက်သွားလိမ့်မယ်ဘလို့ကျိန်းစာလဲဘာလို့ငိုနေခဲ့တာလဲပြီးခဲ့တဲ့ဘုရားတော်ကကျမကစိတ်တကောင်ကိုရစ်ပူစော်ခဲ့တယ်အဲ့ဒါကြောင့်ဘုရားသခင်ကကျမကိုအရန်ဆိတ်ဆိုးသွားပြီးတော့စိတ်တကောင်အနေနဲ့ပြန်လဲမွေးဖွားခဲ့တာပဲရှင်အကျမကိုရေပူဆောင်မယ်ဆိုလို့ရှိရင်ဒိန်းစာရီအားလုံးရှေ့ရှူရောက်သွားလိမ့်မယ်။နောက်ဘဝကျရင်ကျမကတော့လူဖြစ်သွားလိမ့်မယ်။ရှင်ကတော့စိတ်ဖြစ်သွားလိမ့်မယ်။အဲ့ဒါကြောင့်ဒီစကားကိုစဉ်းစားပြီးကျမရည်နေခဲ့တာ။စိတ်ရဲ့စကားကိုနားထောင်ပြီးတော့ဆရာကြီးကလည်းယုံသွားခဲ့ပါတယ်။သူလည်းနောက်ဘဝကျလို့ရှိရင်စိတ်ဖြစ်မှာကိုကြောက်နေခဲ့ပါတယ်။အဲဒီနောက်မှာတော့ဆရာကြီးကလည်းကြိမ်ဆိုလိုက်ပါတယ်။သူဘယ်တော့မှစိတ်ကိုရေမပူဆော်တော့ဘူးလို့ပေါ့။တပည့်တော်ရေဒီနေ့ကစပြီးငါတို့ရဲ့ကျောင်းသင်ကမှာဘယ်တလေးဆန်ကောမှရေပူဆော်မှုမလုပ်တော့ဘူး။ဒီနေ့အစားပြီးဒီစိတ်ကငါတို့ရဲ့အချစ်တော်စိတ်လေးဖြစ်ရမယ်။သူ့ကိုတန်ရှင်းတဲ့နေရာမှာထား။သူ့နှစ်တိုင်းစိမ့်ဆုံနေတဲ့မျက်တွေကိုကြွေး။သူ့အပြင်ကိုလည်းလဲပတ်ဖို့အတွက်ခေါ်သွားပေးလိုက်။သူ့အများကြီးပြူစုဆောက်ရှောက်လိုက်ပါ။ဒါဆိုလို့ရှိရင်ကျမကလည်းနှစ်တိုင်းလက်ဆက်တဲ့နှုတ်တွေကိုပြန်ပေးပါမယ်။ခက်ခဲနေတဲ့အချိန်တွေမှာစိတ်ကသူ့ရဲ့အတန်အန်တီရဲ့ကိုကောက်ွယ်ပြီးတော့ဘလိုမျိုးလဲလဲဝဝနဲ့လုံဆောင်နိုင်ကြလေဆိုတာကိုတော့တွေ့ခဲ့ကြပြီမဟုတ်လား။ဒီအတွက်သင်ခန်းစာလေးကတော့ခက်ခဲပြီးကြမ်းတမ်းနေတဲ့အချိန်တွေမျိုးမှာကြောက်ရမှာမဟုတ်ပါဘူး။တည်တည်ငြိမ်နဲ့ဘဝပြဿနာတွေအားလုံးကိုအေးအေးဆေးဆေးဖြေရှင်းလို့ရပါတယ်။ Rajesh ဆိုတဲ့အော်တိုမောင်းသမားတယောက်ကအော်တိုမောင်းနေခဲ့ပါတယ်။သူ့ရဲ့မိန်းမရှိတယ်နဲ့ခုနှစ်နှစ်အရွယ်သားလေး Raju လည်းရှိပါတယ်။
သူကတော့သူ့မိသားစုတစ်ခုလုံးနဲ့အတူတူပျော်ပျော်ရွှင်ရွှင်ပဲဘဝကိုဖျက်ဆီးနေထိုင်နေခဲ့ပါတယ်။မိမရေငါပြောတာကိုနားထောင်ပါအောင်။ဟုတ်ကဲ့ပါကျမလာနေပါပြီ။ဒီမှာငါမင်းအတွက်ဘာဝယ်လာလဲကြည့်ပါဦး။ဟုတ်ကဲ့ပြောပါဘာဖြစ်တာလဲဒီထဲမှာဘာကြီးလဲ။မင်းဟာမင်းပဲကြည့်လိုက်တော့။ဖွင့်ကြည့်လိုက်။ဒီထဲမှာစာရီပဲ။ငါသိတယ်။ဒီစာရီကဘသူအတွက်လဲ။ငါရဲ့ချလှစွာသောမိမရေမင်းကိုပေးနေတာဆိုတော့မင်းဥစ္စာပဲပေါ့။ဒါတော်တော်လေးချစ်ဖို့ကောင်းတာပဲ။ဒါပေမဲ့ဒါလုံမမလို့အပ်တာကျမတို့ပတ်စံလည်းအများကြီးမစုမိဘူးလေ။ဒီလိုမလို့အပ်ပဲနဲ့ဘာဖြစ်လို့ရှင်ရသုံးဆွဲပြရတာလဲ။အော်အယူမလေးရဲ့ငါမင်းကိုဘာမှမဝယ်ပေးနိုင်ဘူးလေ။ဒါကစာရီတစ်ထည်ပါပဲကွာ။မင်းကငါ့စီကနေဘယ်တော့မှဘာမှမတောင်းဘူးလေ။ဒီနေ့အလုံးလုံးနေနဲ့ပတ်စံအများကြီးရတော့မင်းတို့စာရီတစ်ထည်လောက်ဝယ်ဝါပေးရင်ကောင်းမယ်ဆိုပြီးတော့စဉ်းစားမိလို့မင်းကိုဘာမှမပေးရတာတော်လေးကိုကြားပြီ။ကျမအခြေအနေကိုနားလဲတယ်။အဲ့ဒါကြောင့်ရှင့်စီကနေဘာမှမတောင်းဆိုတာပေါ့။ကိုစကားတွေပြောမနေတော့နဲ့ဒီစာရီကိုတစ်ချက်လောက်ဝတ်ပြဒီစာရီဝတ်ပြီးတော့ငါ့ရဲ့မိမဘယ်လောက်လှလဲဆိုတာကိုကြည့်ချင်တယ်ရှီတဲလ်ကစာရီဝတ်ဖို့အတွက်အထဲကိုဝင်သွားပြီးတော့ခဏနေတော့စာရီဝတ်ပြီးတော့ပြန်ထွက်လာခဲ့ပါတယ်တွေ့လားဒီစာရီကမင်းဝင်လိုက်တော့ဘယ်လောက်တောင်လှလဲဆိုတာဒီအယောင်ကမင်းနဲ့တော်တော်လေးလိုက်တယ်အလိုပဲပျော်ပျော်ရွှင်ရွှင်နဲ့နေ့တွေရက်တွေကုံဆုံးနေခဲ့ပါတယ်တရမတော့ရုတ်တရက်ပဲရာဂျေရှီရဲ့မိမရှီတဲလ်နေမကောင်းဖြစ်သွားခဲ့ပါတယ်သူရဲ့စေကံဖို့နဲ့စေယုံစရိုက်တွေပေးနေရင်ပေးနေနဲ့ရာဂျေရှီလည်းသူရဲ့ကားလေးကိုရောင်းလိုက်ရပါတယ်။ငါရဲ့ပတ်စံတွေအားလုံးကလည်းကုန်သွားပြီ။ငါရဲ့မိမကလည်းကျမ်းမာရဲ့အခြေအနေကတဆမ်းမှပြန်မကောင်းလာသေးဘူး။အခုပတ်စံကိုငါဘယ်ကနေရှာရမှာလဲ။ငါရှီတဲလ်ကိုဒီအခြေအနေနဲ့မကြည့်နဲ့ရတ်တော့ဘူး။ငါရဲ့ကားလေးကိုပဲအပီးရောင်းလိုက်တော့မယ်။အဲ့ဒီနောက်မှာတော့ရာဂျေ့ရှ်ကသူရဲ့အော်တိုကိုယူပြီးတော့ဆိုင်တဆိုင်ကိုသွားလိုက်ပါတယ်။အကိုရဲ့ကျွန်တော်ဒီကားရောင်းချင်လို့ပါ။ဘာဖြစ်လို့လဲအကိုရဲ့ဒီကားကမကောင်းတော့လို့လား။ကားကတော့ဘာမှမဖြစ်ပါဘူး။ကျွန်တော်ပတ်စံအရန်လိုအပ်နေလို့ပါ။ကျွန်တော်ရဲ့မိမတော်တော်လေးနေမကောင်းဖြစ်နေတယ်။ကျွန်တော်ပတ်စံအရန်လိုနေလို့အဲ့ဒါကြောင့်ကျွန်တော်အခုကားကိုရောင်းနေတာပါအကိုရဲ့ဒီကားကိုရောင်းလိုက်မယ်ဆိုလို့ရှင်အိမ်အသုံးစရိတ်ကိုအကိုကဘယ်လိုလုပ်မှာလဲဟုတ်တယ်ဒါပေမဲ့ကျွန်တော်မိမကလည်းနေမကောင်းဘူးလေသူ့ကိုဆေးဝယ်တိုက်ဖို့အတွက်ကျွန်တော်မှပတ်စံမရှိတော့ဘူးအခုဘာလုပ်ရမလဲဆိုတာကျွန်တော်ဘာမှနားမလဲတော့ဘူးအကိုရဲ့တခုတော့လုပ်လို့ရတယ်ဒီကားကိုရောင်းပြီးတော့သူ့ထက်နည်းနည်းနှိပ်တာဝယ်လိုက်ဒီပုံစံအတိုင်းဆိုလို့ရှိရင်ပတ်စံလည်းရသွားမယ်အိမ်အသုံးစရိတ်အတွက်ကလည်းစိတ်ဖူစရာမလိုတော့ဘူးဘယ်လိုလဲအကိုပြောတာမှန်တော့မှန်ပါတယ်ရာဂျေ့ရှ်ကလည်းအဲ့ဒီအတိုင်းပဲလုပ်ခဲ့ပါတယ်သူရဲ့အော်တိုကားလေးကိုရှောင်းပြီးတော့ဆိုင်ကယ်ကယ်ရီလေးတစ်ခုဝယ်ခဲ့ပါတယ်အလိုနဲ့ပဲနည်းနည်းညံ့စူးစားခဲ့ပါတယ်တစ်ဖက်မှာတော့ရာဂျေ့ရှ်ရဲ့မိမကကျမ်းမာရဲ့အခြေအနေပိုဆိုးလာလို့သူ့ကိုဆေးရုံကိုခေါ်လာခဲ့ရပါတယ်ဆရာဝန်ရဲ့ကျွန်တော်ရဲ့မိမကိုဆက်လောက်ကြည့်ပေးပါအောင်သူတော်တော်လေးကိုနေမကောင်းဖြစ်နေတယ်ကောင်းပါပြီသူ့ကိုကျွန်တော်ရဲ့အခန်းထဲကိုခေါ်လာခဲ့ပါရာဂျေ့ရှ်ကလည်းရှီတဲလ်ကိုဆရာဝန်ရဲ့အခန်းထဲခေါ်သွားခဲ့ပါတယ်သူ့ရဲ့အခြေအနေတော်တော်လေးကိုဆွေးရွေးနေတဲ့ဒီဆေးတွေကိုချက်ချင်းဝယ်လာခဲ့ပါမဟုတ်လို့ရှိရင်ကျွန်တော်ဘာမှလုပ်ပေးလို့ရမှာမဟုတ်တော့ဘူး။ရာဂျေ့ရှ်ဒီမှာပတ်စံမရှိပါဘူး။ပတ်စံနည်းနည်းကိုပဲယူပြီးတော့သူဆေးဆိုင်ကိုသွားလိုက်ပါတယ်။ပြီးတာနဲ့ဆေးတွေဝယ်ဖို့ကြောင့်ပတ်စံပေးလိုက်ပါတယ်။ဒီမှာ10ရူပီလိုနေသေးတယ်။အကိုရေကျွန်တော်ကိုဆေးပေးလိုက်ပါ။ကျွန်တော်ရဲ့မိမတော်တော်လေးနေမကောင်းဖြစ်နေတယ်။အရင်ဆုံးဆေးပြားယူလာခဲ့ပါ။ကျွန်တော်ကိုကျေးဇူးပြုပြီးတော့ဒီဆေးပေးလိုက်ပါဗျာ။မဟုတ်ရင်ကျွန်တော်ရဲ့အမျိုးသမီးသေသွားလိမ့်မယ်။ကျွန်တော်စီမှာဒီပတ်စံပဲရှိတော့တယ်။ပြီးတော့ဒီဆေးကိုလည်းအရန်လိုအပ်နေတယ်။ရာဂျေ့ရှ်ကလည်းအဲ့ဒီဆိုင်ရှိမှပဲငိုနေခဲ့ပါတယ်။ဆိုင်ရှင်အရှိမှငိုနေရင်လည်းသူ့မိမအတွက်ဆေးရီတောင်းခံနေခဲ့ပါတယ်။ဒါပေမဲ့ဆိုင်ရှင်ကတော့တော်တော်လေးကိုလောဘကြီးပါတယ်။သူကရာဂျေ့ရှ်ကိုအရိကနေမောင်းထုတ်ခဲ့ပါတယ်။ဘာပဲဖြစ်ဖြစ်ငါ့ကို10ရူပီပေးမှဆေးပေးနိုင်မယ်။မဟုတ်ရင်ဒီကနေသွားလိုက်တော့ရာဂျေ့ရှ်ကလည်းဆေးမရပဲနဲ့ပြန်လာခဲ့လိုက်ရပါတယ်။သူ့ရဲ့အမျိုးသမီးကလည်းတေဆုံကွယ်လွန်သွားခဲ့ပါတယ်။ရာဂျေ့ရှ်ကလည်းသူ့ရဲ့သားလေးနဲ့ပဲအတူတူနေနေခဲ့ပါတယ်။တစ်ဖက်မှာတော့ခုနဆေးဆိုင်ပိုင်ရှင်ရာဂျေ့ရှ်ဒီမှာပတ်စံမရှိတဲ့အတွက်ကြောင့်မို့လို့တမင်တသက်မောင်းထုတ်လိုက်တဲ့သူသူကတော်တော်လေးကိုလောဘကြီးတဲ့ဆိုင်ရှင်တယောက်ပါ။သူကစေးဆိုင်ဖွင့်ပြီးတော့ပတ်စံတွေအများကြီးရှာပြီးတော့ပတ်စံတွေအများကြီးစုဆောင်းပြီးသွားခဲ့ပါပြီ။အခုတလောငါ့ရဲ့စီးပွားရေးကတော်တော်လေးကိုတိုးတက်နေတယ်။ပစ္စည်းတွေအားလုံးကနေအမြတ်တွေအများကြီးပဲရနေတယ်။နောက်ထပ်အခန်းတစ်ခန်းထပ်ဝယ်ရမယ်။သူကလည်းအိမ်ကိုပြန်လာခဲ့ပြီးတော့အိမ်ခန်းတွေထပ်ဝယ်ဖို့အတွက်စဉ်းစားနေခဲ့ပါတယ်။ဖေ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 အဲ့ဒီအချိန်မှာပဲစေးဆိုင်ပိုင်ရှင်ကသူ့သားလေးရဲ့အတန်ကိုကြားလို့ပြေးပြီးသွားခဲ့ပါတယ်။အဲ့ဒီအချိန်သူ့ရဲ့သားလေးကမြေပေါ်မှာလဲကျနေခဲ့ပါတယ်။သူကလည်းသူ့သားလေးကိုဆေးရုံကိုခေါ်လာခဲ့လိုက်ပါတယ်။ဆရာဝန်ရဲ့တစ်ချက်ကြည့်ပေးပါအောင်ကျွန်တော်သားလေးဘာဖြစ်သွားတာလဲ။သူကဘလို့မိတ်လဲသွားတာလဲ။မသိဘူးကျွန်တော်သူ့နာကိုသွားတော့သူကမိတ်လဲနေတာပဲ။ကျွန်တော်သူ့ကိုတိတိကျကျစစ်ဆေးကြည့်ရမယ်။ဆရာဝန်ကခလေးကိုစစ်ဆေးပြီးနောက်မှာတော့သူ့ရဲ့ဖခင်ကိုပြောပြခဲ့ပါတယ်။ဘာဖြစ်တာလဲဆရာဝန်ရဲ့ကျွန်တော်ရဲ့သားလေးအဆင်ပြေရဲ့လား။မပြေဘူး။ဘာဖြစ်တာလဲဆရာ။တစ်ချက်လောက်စိတ်အေးအေးထားပါ။ဘာဖြစ်တာလဲဆရာရဲ့ဘာဖြစ်လို့ဒီလိုပြောနေရတာလဲ။ကျွန်တော်တော်တော်လေးကိုစိတ်မကောင်းဝမ်းနဲ့စွာနဲ့ပြောနေတာပါ။ခမရရဲ့သားလေးကန်ဆာယောဂါခံစားနေရတယ်။စေဆိုင်ပိုင်ရှင်ကလည်းလုံဝါကိုအံ့ဩတုံလုံခြောက်ခြားသွားခဲ့ပါတယ်။ကိုယ့်အကိုထိမ့်ပါအောင်။ဒါကဘလို့ဖြစ်ရတာလဲဆရာဝန်ရဲ့ဒီလိုဘလို့လို့ဖြစ်နိုင်ရတာလဲ။ဒါကအမှန်တကယ်ပါပဲအကို။
अखु भालो लो या दे ले जनो ये ताले ने भी आंकाऊ ना नाइ दे ला काऊ नाइ बारे अरे अजवा से जी रे से रे म्याजी लो अजे यो ला ने गे लाओ से कुता या में खम्या गारो ने सही शिमा फिर में से साई बाई शिंगा रो तुये ताले को से कुता मु सा टें के बारे ये से कुता मु मा पसान वे म्याजी तो लाई पे में तुये ताले गारो ने लो वा प्या मकाऊ ला के बाबू ये मारो तु ताले यान को ने मकाऊ फिर तो आ के बारे यावें गा तु को से तो यू खाएंगे बारे से साई को तो आ भी रो तु का से तो वे के बारे अको ये जनो को दी से म्यान सों ठे बे बा ဒီစေကအရန်ကိုဈေးကြည့်တာခမားရှိမှာအဲ့လောက်ပတ်စံရှိလို့လားစေဆိုင်ပိုင်ရှင်ကတော့ပိုင်ဆိုင်မှုတွေအားလုံးကိုသူ့သားလေးကိုဈေးကူတာဖို့အတွက်တုံးဆွဲခဲ့ပါတယ်အခုဆိုရင်သူ့ရှိမှာဘာမှမကြံတော့ပါဘူးပတ်စံနဲ့လေးကလွယ်လို့ပေါ့စေဆိုင်ပိုင်ရှင်ကလည်းပတ်စံတွေအားလုံးကိုပြပြီးတော့ပြောလိုက်ပါတယ်ကျွန်တော်ရှိမှာဘာမှမရှိတော့ဘူးဒါလေးပဲကြံတော့တယ်နောက်နဲ့ဘာစေးမှမရဘူးနောက်ထပ်တ
င်းတယ်ဆိုလို့ရှိရင်ပတ်စံတရားယူလာခဲ့ခမည်းလိုလူမျိုးတွေနေ့တိုင်းရောက်လာတယ်ကဲသွားစမ်းပါအဒီကနေသိရတဲ့ဟာတွေစေဆိုင်ပိုင်ရှင်ကတော့သိပါတယ်တစ်ဖက်ကပိုင်ရှင်ကဒီဆေးကိုဈေးမများနဲ့ရောင်းနေပေမဲ့အမှန်တကယ်မှာတော့ဒီဆေးကအလောက်ဈေးမကြီးပါဘူးသူကလည်းတုတ်သားလေးတည်းငုံငုံပြီးတော့စေဆိုင်ပိုင်ရှင်ရှင်ကနေဆေးတွေကိုတောင်းနေခဲ့ပြီးတော့အဲ့ဒီနေ့ကိုတတိယသွားခဲ့ပါတယ်သူကလည်းတကယ်လိုအနေခဲ့တဲ့လူတစ်ယောက်ကို10ရူပီလေးအတွက်နဲ့ဈေးမရောင်းခဲ့ပါဘူးသူကလည်းသူ့ရဲ့အမားရဲ့အားလုံးကိုနားလည်သွားပြီးတော့တရှိသွားခဲ့ပါတယ်သူလောက်တဲ့အတွက်သူအခုပြန်ပြီးဝေးလည်နေခဲ့တာပါစေဆိုင်ပိုင်ရှင်ကလည်းအရန်ကိုငိုနေခဲ့ပါတယ်တစ်ဖက်ကစေဆိုင်ပိုင်ရှင်ကလည်းသူ့ကိုတနာသွားတဲ့အတွက်ကြောင့်မို့လို့ဆေးတွေကိုပေးခဲ့ပါတယ်ဈေးရသွားခဲ့ပေမဲ့လည်းသူတတော်လေးနောက်ကျသွားခဲ့ပါပြီနောက်ထပ်အချိန်ခဏအတွင်းအမြန်ပဲသူဆေးရုံကိုမရောက်ဘူးဆိုရင်သူ့သားလေးတည်တော့မှာပါစေဆိုင်ပိုင်ရှင်ကလည်းအမြန်ပြေးပြီးသွားခဲ့ပေမဲ့ဒီတိုင်းဆိုလို့ရှိရင်သူမရောက်နိုင်ဘူးဆိုတာကိုသိနေပါတယ်အဲ့ဒါကြောင့်လူတွေအများကြီးစီကနေပြီးတော့ဆေးရုံလိုက်ပို့ခိုင်းဖို့တော့ခွင့်တောင်းခဲ့ပါတယ်ဒါပေမဲ့သူစီမှာပတ်စံမရှိတဲ့အတွက်ကြောင့်မို့လို့သူကိုဘယ်သူမှလိုက်မပို့ခဲ့ပါဘူးငါသာဆေးရုံကိုအမြန်မရောက်ဘူးဆိုရင်ငါသားလေးသူလည်းလမ်းရှောင်ရင်ရှောင်နေနဲ့ခလုတ်တိုက်ပြီးလဲကျသွားခဲ့ပါတယ်အဲ့ဒီအချိန်မှာပဲစိုက်ကောင်းမောင်းတဲ့သူတစ်ယောက်ကသူ့ကိုလာပြီးဆွဲထုတ်ခဲ့ပါတယ်သူကတော့ဆေးမပေးဘဲနဲ့မောင်းထုတ်ခဲ့တဲ့ကောင်းမောင်းသမားပဲဖြစ်ပါတယ်ဒါပေမဲ့လည်းသူကတော့သူ့ရဲ့စိုက်ကားပေါ်မှာစေးဆိုင်ပိုင်ရှင်ကိုထိုင်ခိုင်းပြီးတော့မေးခဲ့ပါတယ်အကိုခမရောဘယ်လိုပို့ပေးရမလဲကျွန်တော်ရဲ့ဒါလေးစေးရုံမှာရှိတယ်အဲ့ဒီကိုအမြန်ဆုံးသွားရမယ်ဒါပေမဲ့ကျွန်တော်စီမှာပတ်စံမရှိဘူးအိတ်ဆာမရှိပါဘူးစိတ်မပူနဲ့နော်အရာအားလုံးအဆင်ပြေသွားလိမ့်မယ်အဲ့ဒီနေရာကိုပတ်စံမယူဘဲနဲ့ပို့ပေးပါမယ်စေးဆိုင်ပိုင်ရှင်ကထိုင်နေရင်းနဲ့သူလောက်ခဲ့တဲ့ပြစ်တွေအားလုံးအတွက်နောင်တရနေခဲ့ပါတယ်သူ့ရဲ့လောဘကြီးမှုတွေအားလုံးသူ့မျက်စိရှိမှာရောက်လာနေပါတယ်သူလောက်ခဲ့တဲ့အရာတွေအတွက်နောင်တရနေခဲ့ပေမဲ့အချိန်ကုန်ဆုံးသွားခဲ့ပါတယ်ငါကတခြားသူတွေအများကြီးကိုစိတ်ဆင်းအောင်လုပ်ခဲ့တယ်အဲ့ဒါကြောင့်ဒီနေ့ငါဒီလိုခံစားနေရတာနေမယ်အဲ့ဒါကြောင့်ဒီနေ့ငါဒီလိုရက်ကိုကြုံတွေ့နေရတာပေါ့ငါကမတက်တာတဲ့လူတွေအများကြီးကိုစိတ်မပေးခဲ့ဘူးအဲ့ဒါကလည်းပတ်စံနေနေလေးအတွက်အခုငါလည်းအဲ့လိုပဲဖြစ်နေခဲ့တာဒီနေ့ငါစီမှာလည်းပတ်စံမရှိတော့ဘူးဆေးကိုလည်းလိုအပ်နေတယ်အခုငါဘာမှမတက်နိုင်တယ်လို့ခံစားနေရတဲ့ပုံစံမျိုးအားလုံးကလည်းခံစားခဲ့ရတာဖြစ်မယ်ဆေးဆိုင်ပိုင်ရှင်ကဆေးရုံကိုရောက်သွားခဲ့ပြီးတော့ဆရာဝန်ကိုဆေးတွေပေးခဲ့ပါတယ်အဲ့ဒီမှာသူ့သားလေးရဲ့အခြေအနေကတော်တော်လေးဆိုးရွားနေခဲ့ပါပြီသူလဲဒါကိုမကြည့်ရတော့ပဲနဲ့မျက်ရည်တွေစီချနေခဲ့ပါတယ်အဲ့ဒီအချိန်မှာဖះဆင်းသူတော်ကိုသူတွေ့သွားခဲ့ပါတယ်ဖះသခင်ကျွန်တော်လုပ်ခဲ့တဲ့အပြစ်တွေအတွက်ကျွန်တော်သားလေးကိုအပြစ်မပေးပါနဲ့ပေးစရာရှိတဲ့အပြစ်ကိုကျွန်တော်ကိုပဲပေးပါကျွန်တော်ရဲ့သားလေးကိုကယ်တင်ပေးပါအဲ့လိုပြောပြီးတော့သူလဲအယံငုံနေခဲ့ပါတယ်အဲ့ဒီနောက်ဆရာဝန်ကရောက်လာပြီးတော့သူ့ကိုပြောပြခဲ့ပါတယ်သူရဲ့သားလေးနေပြန်ကောင်းသွားခဲ့ပါတယ်ဒီဆိုင်ပိုင်ရှင်ကလည်းတပြင်းချနိုင်သွားခဲ့ပါတယ်အဲ့ဒီနောက်သူရဲ့သားလေးကလည်းနေပြန်ကောင်းပြီးတော့အိမ်ကိုပြန်ရောက်လာခဲ့ပါတယ်ဒီဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါအောင်နော်